တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ညနေဆက်ပြီးမဲ့ Anime ကတော့ Black Clover ရဲ့ Episode 42နဲ့ 43 ပဲဖြစ်ပါတယ် Episode 42ရဲ့အစမှာပင်လယ်ထဲကိုသွားဖို့ပြင်ဆင်နေကြကနိုဝယ်လေဂျင်မချစ်ကိုတုံးလိုက်ပြီးအကောင်လုံးကိုပင်လယ်ထဲကိုခေါ်သွားခဲ့တယ်ဘလဘူးဖွဲ့သားတွေလည်းပင်လယ်ထဲရောက်နေတာကိုအထူးဆန်းဖြစ်နေကြကအဲ့မှာမှော့ကြောင်းတော်ဝင်ဘက်ကိုရောက်တော့ပင်လယ်မုန်တိုင်းတွေကိုကြုံတယ်အဲ့ဒါတွေကိုဖျက်တော့နိုဝယ်ကိုဝိုင်းအားပေးနေကြကနိုဝယ်လည်းအောင်မြင်စွာဖျက်ချော်နိုင်ခဲ့တယ်အဲ့ဒါတွေကိုကြော့ဖျက်ပြီးတဲ့နောက်မှာမက်ဂျစ်အကရန်တွေကိုထတ်ချော်ရမှာဖြစ်လို့အက်စတာကိုအဲ့အကရန်တွေကိုဖျက်ဖို့ပြောပြီးအပြင်ကိုပြစ်လိုက်တယ်အက်စတာလည်းဓာတ်နဲ့ဖောက်နိုင်ခဲ့လို့အထဲကိုရောက်သွားကတက်ရှုမရတော့ဘူးဟမ်လေရှိနေတာလားနိုဝယ်တို့လည်းရောက်လာတယ်သူတို့လည်းနောက်ဆုံးမှာတော့ရောက်ဖျက်ချောင်းရှိတဲ့နေရာကိုတွေ့သွားကချာမီရဲ့အစွမ်းနဲ့အဲ့ကိုသွားတယ်သူတို့လည်းအဲ့ကိုရောက်တော့လူတွေကိုတွေ့လို့အံ့ဩနေတော့လူတွေအများကြီးရောက်လာကသူတို့ကိုအပြင်ကပါချောင်းကိုမေးတယ်သူတို့စီကိုအဲ့တက်မလာတာကြာလို့အထူးဆန်းဖြစ်နေတာပဲဖြစ်တယ်သူတို့ကိုဖျားချောင်းထိပါလိုက်ဖို့ပေးကြပြီးတကားပွင့်သွားလို့အထက်ကိုဝင်သွားကြတယ်အဲ့မှာပရောဟိတ်ကလာကြိုပြီးမက်ဂျစ်စတန်ကိုလိုချင်လို့လာတာမလားလိုချင်ရင်ဂိမ်းဆော့ရအောင်လို့ပြောတယ်ဂိမ်းကရှင်သားညစ်တဲ့ဂိမ်းလို့ပြောတော့နိုဝယ်ကရှက်ချွေးလို့အက်စတာပါတားရတယ်တော်ဝင်ဖျားချောင်းတိုက်ပွဲကစားမယ်လို့ပြောရင်ပွဲခန့်နေကသူ့ရဲ့မက်ဂျစ်နဲ့လူတွေကိုခေါ်လိုက်တယ်အဲ့နောက်တခြားတနေရာကိုပို့လိုက်ပြီးသူတို့လည်းတနေရာစီလူစုခွဲလိုက်ပြီးဖြစ်လို့ဖခင်ကြောင့်မှော်ဆရာတွေကိုနိုင်အောင်ရင်ဆိုင်ရမှာပဲဖြစ်ကအဖွဲ့ဝင်အများဆုံးကျန်တဲ့အဖွဲ့ကနိုင်မှလို့ရှင်းပြတယ်ပရောဟိတ်ကြီးနဲ့ယာမီကအခန်းတစ်ခုထဲမှာအကုန်လုံးကိုကြည့်နေကြပြီးယာမီလည်းငါ့ကိုဘာလို့မပါခိုင်းတာလဲမင်းကကျန်းတယ်လေအီဆေးတောက်ရင်ကြည့်စမ်းပါအပြင်မှာလည်းကြည့်နေကြတယ်ကွာမြ мян ပြီးသွားရင်ဘယ်ပြောစရာကောင်းမှတော့မလဲခမရတော်သားပဲအဖိုးကြီးဟုတ်တယ်မလားလို့ပြောရင်စားတော့ကြတယ်အဲ့မှာအစတာကတော့ရန်သူကိုစတွေ့ပြီးအစတာကမချစ်မရှိလို့နိုင်အောင်တိုက်နိုင်ပါမလားမေးတော့စမ်းချလိုက်လေလို့ပြန်ပြောတယ်အချားပလက်ဘူအဖွဲဝင်နေလဲသူတို့ပြန်ပဲကိုစီနဲ့တွေ့ပြီးပြန်ကျုံထဲလိုက်တော့အဖိုးကြီးလက်လန့်သွားတယ်あのパカドムのその肩書き通りの強さならね。アサカロなおてや脱しゃめそうびとわが、ဖျားចောင်းဘက်ကလူလေးရောက်တောင်ကြသွားလို့ယာမီကလောင်နေ。အဖိုးကြီးကျွန်တော်တို့အသင်းနေလောင်ကြမယ်လေ။ကျွန်တော်လူတွေဘက်ကိုတတောင်းလောင်မယ်။ငါလူ၃ယောက်ကအကြီးနဲ့မချစ်နိုင်တဲ့နေအတူတူပဲ။မင်းတို့နိုင်မှာမဟုတ်ဘူးကွာ။ဖင်နရယ်ကတော့မတိုက်ချင်လို့ထွက်ပြေးနေကယာမီကတော့ပုံမနေနဲ့တိုက်ဆန်းလို့អော်ပြောနေကမင်းတို့တိုက်တာကိုကြည့်ပြီးစားတော့စရာတွေနဲ့နှက်နေကြောင်ပြောတယ်။အဖိုးကြီးလည်းသူ့ရဲ့မချစ်ကိုတုံးလိုက်တော့ဖင်နရယ်လည်းရှက်တော့တယ်။ဂယ်ရီကတော့ခန်းန်းပုံစံပြောင်းပြီးချင်းထဲနေကချာမီကတော့ပင်လယ်စာတွေကိုချက်စားနေတယ်။နောက်ပြီးငါပါများနေလို့ညတာစိတ်လေးနေကငါဖမ်းနေတော့တယောက်ယောက်လာတော့ချာမီလည်းစင်ခေါ်လိုက်တယ်။အဲ့တယောက်လည်းစောင့်မချင်းနဲ့တိုက်ခိုက်ကတချင်းသားထောက်ရင်းနဲ့အိပ်ပျော်သွားလို့ရှုံးသွားတယ်။ပကနာနဲ့လက်ကပြန်ဆုံကြကအဲ့မှာနောက်တယောက်နဲ့တွေ့တယ်။လက်ကစတိုက်ရင်းနဲ့လှည့်စစ်နဲ့ပြစ်တော့ကာလိုက်တယ်။တဖက်မှာအက်စတာလည်းအကောင်လေးကိုတပ်ပြီးအဲ့မှာနောက်တယောက်နဲ့တွေ့တယ်။မင်းကအက်စတာမလား။မင်းကအန်ဒီမချစ်ကိုတုံးနိုင်နေဆိုပဲ။ကာလိုက်ရအောင်ကွာ။ရှေကပြတော့တယ်။အစကတော့အကကိုကျွေးနေပြီငါအကကိုလူတွေကြိုက်ပါမလားမေးတော့ကြိုက်တာဘောဟငါအိမ်မက်ကနိုင်ငံကျော်တန်းစာဖြစ်ဖို့လေငါတို့ကကမ်းစီကိုတော်လို့ရပြီမဲ့မြို့တော်ကိုတော်မရဖြစ်နေလို့အဖိုးကငါတို့နိုင်ရင်ပြေးသွားမယ်တဲ့အခုတော့မင်းကိုအနိုင်ယူမှရမယ်လို့ပြောရင်တိုက်ခိုက်တယ်အက်စတာလည်းငါမှအိမ်မက်တွေရှိတယ်ကွာလို့ပြောရင်ပိုင်းလိုက်တာမျက်နှာပုံကွဲသွားတယ်သူတို့လည်းရှယ်ဖြုတ်နေကြကအက်စတာကတော့တိုက်ခိုက်ရတာခက်လို့စိတ်ပြက်နေပြီမင်းရဲ့အန်တီမက်ဂျစ်ကတထုတခုထက်မပူဘူးကွာငါရဲ့ဒန်းစ်မက်ဂျစ်ကိုတော့မနိုင်ဘူးလို့ပြောရင်ကြိတ်တယ်အဖိုးကြီးလည်းသူ့မီးကိုခုံယူနေကအက်စတာလည်းစိတ်ငြိမ်အောင်လုပ်ရင်းနဲ့ရေလိုပြန်တိုက်ခိုက်တော့မြောက်ကကနေတာလားဟမြောက်ကမဟုတ်ဘူးလို့ပြောကခုတ်တာကိုရှောင်လိုက်ရင်းနဲ့ပိုင်းလိုက်တာဒါမှချိုးသွားတယ်အမတယောက်ထွက်ရှုံးသွားတာကိုကြည့်လိုက်တော့ဗန်နီဇာကအနိုင်ရသွားတာဖြစ်နေခဲ့ကမိုင်းရိုင်းလိုက်တာငါ့လိုမိန်းကလေးကိုတော့ထောင်ထောက်ဆင်ပြီးဖမ်းဖို့လုပ်တာကိုကကုန်ပြီးသွားတော့တနာစရာပါလားဂျာမီတောင်ဗန်နီဇာနိုင်သွားလို့အံ့ဩနေကဒီလိုမှန်းသိရင်ပူလောင်ခဲ့ပါရဲကွာအဖိုးကြီးလည်းစောက်တုံးကိုမကြဘူးလို့ပြောနေခဲ့တယ်ဂျာမီကတော့မက်ဂျစ်စတန်ကိုသူ့ကိုပေးဖို့ပြောက Eye of Midnight Sun အဖွဲ့ကအဲ့ဒါတွေကိုရှာနေကြအောင်ပြောပြပေးမယ်နိုင်မပေးမယ်လို့ပြန်ပြောကသူ့သားနဲ့မြီးတွေကအနိုင်ယူနိုင်ကြအောင်ပြောတယ်နိုဝယ်လည်းရန်သူနဲ့တွေ့တော့သူမကနိုဝယ်နေလုံးနိုင်ခဲ့သားပဲလို့ပြောတော့ဟမ်နေငါနာမည်ကိုဘယ်လိုသိတာလဲမျက်နှာဖုံးကိုချွတ်လိုက်တော့ကာဟူနိုဖြစ်နေခဲ့ကငါကဖျားချောင်းကိုလာတဲ့သူတွေကိုအနိုင်တိုက်နိုင်ရင်အိုက်တော့ဖျက်အောင်လုပ်လို့ရပြီလို့ပြောရင်သူရဲ့စောင်းမချင်းနဲ့တိုက်တယ်နိုဝယ်လည်းပြန်ကားလိုက်တယ်ကာဟူနိုလည်းထပ်တိုက်ခိုက်ကခုခံရုံနဲ့မနိုင်ဘူးနော်နိုဝယ်လည်းမက်ချင်းနဲ့ပြန်ပစ်ပေးမဲ့꿰သွားတယ်ငါကတိုက်ခိုက်နေရင်မှော်ကမထင်းချုံနိုင်ကြောင်ပြောတော့နင်တက်နေပါပြီဟာနင်းရဲ့မသိစိတ်ကလူတွေကိုမထိခိုက်မိအောင်လုပ်နေတာနင်ဒီကိုတခုခုဖျက်အောင်လုပ်ဖို့လာတာမလားမတိုက်ခိုက်ပဲနဲ့မနိုင်ဘူးလို့ပြောတော့သူမလည်းတိုက်ခိုက်ဖို့လုပ်တယ်တဖက်မှာတော့မကနာတို့လည်းပင်မန်းနေကသူတို့လည်းရှက်တိုက်ခိုက်ဖို့လုပ်နေတော့ရုတ်တရက်လူတစုကဝင်လာတယ်အကုန်လုံးလည်းသတိထားမိသွားတယ်အဲ့လူတွေကတော့ Eye of Midnight Sun အဖွဲ့ကလူတွေပဲဖြစ်တယ်အဆုံးတစ်ချက်ရှိပေးခဲ့ကြတော့တကယ်ချင်းတို့အားလုံးကိုအထူးပဲချစ်သူတင်ရှိပါတယ်